မြန်မာနိုင်ငံသဘောမှာရှိတဲ့မိဘဆရာများကျောင်းသူကျောင်းသားများကိုဦးစွာပထမမင်္ဂလာညနေခင်းလေးပါလို့နှုတ်ခွန်းဆက်သလိုက်ရပါတယ်။ကျွန်မကတော့ Region Education ခုလက်အောက်မှာရှိတဲ့ပညာရေးလုပ်ငန်းတွေဖြစ်တဲ့ Region Consultancy Services မှာ Deputy Director ရာထူး Global College မှာ Director ရာထူးနဲ့ Study Abroad Information Center မှာ Managing Director ရာထူးတို့ကိုတာဝန်ယူထားရတဲ့ဒေါ်လင်လွင်အောင်ပဲဖြစ်ပါတယ်။ကျမတို့နိုင်ငံတကာပညာရေးကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေအတွက်ကို live session လေးတွေအမြဲတမ်းပြုလုပ်ပေးလျက်ရှိပါတယ်။ဒီအတွက်ကြောင့်နိုင်ငံတကာပညာရေးကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေအနေနဲ့အိမ်မှာပဲနေပြီးပညာရေးနဲ့ပတ်သက်တာတွေကိုလေ့လာနိုင်ရဲ့အတွက်ကိုကျမတို့ရဲ့ Region Education Facebook page နဲ့ Study Abroad Education Facebook page များကို CFast လုပ်ထားဖို့ဒီနေရာကနေတိုက်တွန်းလိုက်ရပါတယ်။ဒီနေ့မှာတော့ကျမအနေနဲ့မြန်မာနိုင်ငံက business ဆက်နွယ်ပညာများနဲ့ tourism major များနဲ့ဘွဲရအောင်မြင်ထားတဲ့သူတွေအတွက်ကိုအသွားများတဲ့ master degree အကြောင်းကိုမျှဝေပေးဖို့အတွက်ကိုစီစဉ်ထားပါတယ်မြန်မာနိုင်ငံမှာ business ဆက်နွယ် major နဲ့ tourism major များနဲ့ကျောင်းပြီးထားတဲ့ကျောင်းသူကျောင်းသားတွေရာဆိုလို့ရှိရင်ဒီ degree ပြီးသွားတဲ့အချိန်မှာနောက်ထပ်ပညာရေးကိုတဆင့်လှမ်းတဲ့အနေနဲ့ master degree ကိုတက်ရောက်ဖို့အတွက်ရွေးချယ်လာကြပါတယ်ဒီလိုရွေးချယ်တဲ့အချိန်မှာဆိုလို့ရှိရင် UK USA တွေမကဘူး Australia Singapore နဲ့ Switzerland နိုင်ငံတွေစသဖြင့်နိုင်ငံခြားတွေမှာပညာသင်ရဖို့အတွက်ကိုရွေးချယ်လာကြပါတယ်လွန်ခဲ့တဲ့25နှစ်လောက်အောင်ဆိုလို့ရှိရင်ကျမတို့ပေါ့နော်ဒီစီးပွားရေးဘိုင်းမှာပညာရေးဘိုင်းမှာပေါ့နော်ရှိတဲ့အခြေအနေတွေကလက်ရှိအခြေအနေနဲ့များစွာကွဲပြားတယ်အဲ့တော့ကျမတို့အဲ့ခေတ်တုန်းကဆိုလို့ရှိရင်ပေါ့နော်တက္ကသိုလ်ကဘွဲမရသေးဘူးဆိုရင်တော့မှအလုပ်ကိုင်ကောင်းကောင်းနေလစာကောင်းကောင်းနဲ့အလုပ်ကိုင်ကောင်းကောင်းနေရရှိနိုင်တဲ့အခွင့်အရေးတွေရှိတယ်ဒါပေမဲ့နောက်ပိုင်းမှာတော့ပေါ့နော်ဒီပညာရေးရောဒီစီးပွားရေးရောတိုးတက်လာတာဖြစ်တဲ့အတွက်ကြောင့် technology ဘိုင်းမှာ industrial ဘိုင်းမှာရောလိုအပ်တဲ့အချက်တွေနေ့စဉ်တိုးတက်လာတယ်ပေါ့နော်အဲ့လို demand တွေကြောင့်လွန်ခဲ့တဲ့10နှစ်လောက်ကဆိုလို့ရှိရင်ကျမတို့အနည်းဆုံးပေါ့နော် bachelor degree ပြီးထားပြီဆိုတော့မှလုပ်ငန်းကိုင်ငန်းမှာဒီလုပ်ကိုင်ခွင့်လန်းကကောင်းမွန်တဲ့လုပ်ကိုင်ခွင့်လန်းပေါ့နော်ရရှိမှာဖြစ်တယ်အဲ့အတွက်ကြောင့်ဒီ bachelor degree ကို overseas မှာတက်ရောက်ဖို့ကြိုးစားလာကြတယ်ကျောင်းသူကျောင်းသားတွေတော်တော်များများဆိုရင်ဒါပေမဲ့ယနေ့မျက်မှောက်ခေတ်ကျတော့ပို့ပြီးတိုးတက်လာတယ်အရန်ကိုတိုးတက်လာတယ်ဖြစ်တဲ့အတွက်ကြောင့်ကျမတို့ဒီအရန်တိုးတက်လာတဲ့ဒီမျက်မှောက်ခေတ်ကြီးမှာနေထိုင်လာဖြစ်တဲ့အလျောက်အလုပ်ကိုင်ခွင့်လန်းစားတစ်ခုဖြစ်ပေါ့နော်အခွင့်လန်းကောင်းတစ်ခုရရှိဖို့ဆိုတာကအနည်းဆုံး master degree လောက်ကြီးပြီးထားဖို့အတွက်ကိုလိုအပ်လာပြန်တယ်အဲ့အတွက်ကြောင့်ဒီနိုင်ငံတကာမှာရှိတဲ့ကျောင်းသူကျောင်းသားတွေကဆိုလို့ရှိရင် UK နဲ့ USA လိုနိုင်ငံကြီးတွေမှာ master degree ကိုတွားရောက်ပြီးတက်ရောက်ကြတာဖြစ်တယ်အဲနောက်ပိုင်းမှာတော့ဒီ UK နဲ့ US နိုင်ငံကြီးနှစ်ခုအပြင်ပေါ့နော် Australia Singapore Switzerland Canada စတဲ့နိုင်ငံတွေကိုပါရွေးချယ်မှုတွေများလာတယ်။ဘာကြောင့်လဲဆိုတော့ opportunity တွေကိုရှာဖွေဖို့အတွက်ကြောင့်ဖြစ်တယ်။အဲ့တော့ပေါ့နော်ဒီကျမတို့ UK ပေါ့ UK နဲ့ပတ်သက်ပြီးအရင်ဆုံးဥစားမျှဝေလိုပါတယ်။အဲ့တော့ UK နိုင်ငံမှာဆိုလို့ရှိရင်ကျမတို့ဒီ international ကျောင်းသားတွေမက local ပေါ့နော် local ကျောင်းသားတွေရော UK နိုင်ငံမှာ master တက်ရောက်မယ်ဆိုလို့ရှိရင်ကျမတို့တစ်နှစ်တာတက်ရောက်အောင်မှာဖြစ်ပါတယ်ပြီးတော့လို့ရှိရင်ဒီ master degree ပြီးပြီဆိုလို့ရှိရင်ကျမတို့ဒီကျောင်းသူကျောင်းသားတွေအနေနဲ့ post study work နှစ်နှစ်လောက်ကိုင်နိုင်တဲ့အခွင့်အလမ်းတွေကိုရရှိမှာဖြစ်တယ်။ဒါကြောင့်လည်း UK နိုင်ငံမှာပညာသင်ဖို့ဆိုတာကနိုင်ငံတကာကျောင်းသူကျောင်းသားတွေရဲ့အိမ်မက်ဖြစ်နေခဲ့တာ။အဲ့တော့ UK မှာဒီကျောင်းသူကျောင်းသားတွေပေါ့နော်ဒီ master degree ကိုတက်ရောက်တဲ့အချိန်မှာ MSc program တွေထဲမှာဆိုလို့ရှိရင်ဒီ international business လို့ international economics လို့နောက်ပြီးတော့လို့ရှိရင် project management တို့က very popular subject ထဲမှာရှိတယ်management ကိုစိတ်ဝင်စားပြီးတော့မှ management business management နဲ့ marketing ကိုလည်းဒီတက်ရောက်တဲ့အကြောင်းသူကျောင်းသားတွေလည်းရှိတယ်ပေါ့နော်တချို့ကျောင်းသူကျောင်းသားတွေကြတော့ဒီလောက်တက်ကလည်းရှိတယ်ကိုမှာအဲ့အတွက်ကြောင့်ဒီ MSc program ထက်ကိုပို့ပြီးတော့ general ကြတဲ့ MBA program တက်ရောက်ချင်တယ်အဓိကသူတို့ရှိတဲ့လုံသက်တဲ့ case တွေကို apply လဲလုပ်ချင်တာမျိုးတွေပါတယ်အဲ့အတွက်ကြောင့်သူတို့ MBA program မျိုးကိုတက်ရောက်တဲ့အကြောင်းသူကျောင်းသားတွေရှိသလိုဒီ public administration ဘာစိတ်ဝင်စားလို့ MBA တက်ရောက်တဲ့အကြောင်းသူကျောင်းသားတွေဒါမှမဟုတ်လို့ကိုယ့်ရဲ့ပေါ့နော်စုံအင်သူချင်နေနဲ့ကိုယ့်လုပ်ငန်းကိုစတင်ပြီးတော့မှဒီ innovation နဲ့စတင်တဲ့အကြောင်းသူကျောင်းသားတွေဆိုလို့ရှိရင် entrepreneurship innovation and management ဆိုတဲ့ဘာသာရပ်ကိုရွေးချယ်ကြတယ်ဒီဘာသာရပ်တွေကတော့ဒီ international အကြောင်းသူကျောင်းသားတွေမကပေါ့နော်မြန်မာနိုင်ငံမှာရှိတဲ့ဒီ
BBM လို့ပြီးထားတဲ့အကြောင်းသူတွေတောက် BCom ပြီးထားတဲ့အကြောင်းသူတွေစသဖြင့်ပေါ့နော်ရွေးချယ်မှုများတဲ့ဘာသာရပ်တွေဖြစ်ပါတယ်အဲ့တော့နောက်ပိုင်းမှာဆိုလို့ရှိရင်ပေါ့နော်ကျမတို့ဒီအခုလောလောဆယ်မြန်မာနိုင်ငံမှာဒီကျမတို့မြန်မာနိုင်ငံရဲ့ပေါ့နော်ပုဂ္ဂလိကဘဏ်မှာဆိုလို့ရှိရင် international ဘဏ်တွေဝင်လာတာတိတ်မရှိသေးဘူးပေါ့နော်အဲ့တော့နောက်ပိုင်းမှာဆိုကျမတို့ဒီမှန်းထားကြတာဗာလဲဆိုလို့ရှိရင် banking sector အရန်ကိုလက်ရှိအခြေအနေထောက်အများကြီးကိုထပ်ပြီးတိုးတက်လာဖို့ရှိတယ်အဲ့အတွက်ကြောင့်ဒီအကြောင်းသူကြောင့်သားတွေနဲ့ banking and finance လို့ဒီ financial economics လို့finance management လို့ risk management လို့ပေါ့နော်စသဖြင့်ဘာသာရပ်မျိုးကိုလည်းဒီနောက်ပိုင်းမှာစိတ်ဝင်စားလာကြတယ်အဲ့တော့ဒါကတော့ကျွန်မ UK အတွက်မျှဝေခဲ့ပေးတာဖြစ်ပါတယ်အဲ့တော့ကျွန်မဒီ US အတွက်ကိုတစ်ချက်မျှဝေပေးလိုပါတယ်အဲ့တော့ USA မှာဆိုလို့ရှိရင်ပေါ့နော် Master Program တက်ရောက်မယ်ဆိုလို့ရှိရင်ကျောင်းသူကျောင်းသားတွေအနေနဲ့2နှစ်ကနေ3နှစ်အထိကြာမြင့်ပါတယ် Management ဘာသာရပ်နဲ့ဒီ Master Degree အောင်မြင်ထားတဲ့သူတွေအနေနဲ့ဆိုလို့ရှိရင်optional practical training လို့ခေါ်တဲ့ဒီ OPT ပေါ့နော်6လကိုရယူနိုင်တဲ့ရှောက်ထားနိုင်တဲ့အခွင့်အလမ်းတွေရှိပါတယ်အဲ့တော့ကျောင်းသူကျောင်းသားတွေအနေနဲ့ကြတော့ဒီလုံသက်ပေါ့နော်လုံသက်ကိုလည်း accumulate စုဆောင်းခြင်းနဲ့လုံသက်ကိုလည်းယူခြင်းနဲ့အဲ့ဒီအတွက်ကြောင့်သူတို့ကအမြဲတမ်းကြောင်းပြီးွားပြီဆိုလို့ရှိရင်အလုံးလုံးကိုင်မှုအခွင့်အလမ်းအမြဲတမ်းရှာဖွေပါတယ်အဲ့တော့ဒီ MBA ကတော့ဒီအမြဲတမ်းပေါ့နော် UK US ပဲနိုင်ငံဖြစ်ဖြစ်ပေါ့နိုင်ငံတိုင်းမှာကိုဒီမြန်မာနိုင်ငံကကျောင်းသူကျောင်းသားတွေ MBA ကိုအမြဲတမ်းတက်ရောက်လို့တယ်အမြဲတမ်း popular အရင်ဖြစ်တဲ့ဘာသာရပ်တစ်ခုဖြစ်ပါတယ်အဲဒီအပယုံမှာဒီခုန tourism စိတ်ဝင်စားတဲ့ကျောင်းသူကျောင်းသားရှိတယ်လို့ဒီ business analytic လို့ဒါမှမဟုတ်လို့ရှိရင်ပေါ့နော်ဒီ data analytic လို့ဘာသာရပ်မျိုးပါလဲနောက်ပိုင်းမှာပို့ပြီးတော့ခေတ်စားလာပါတယ်Australia အနေနဲ့ဆိုလို့ရှိရင်ပေါ့နော်ဒီ Master Program တက်ရောက်မယ်ဆိုလို့ရှိရင်အနည်းဆုံးကျောင်းသူကျောင်းသားတွေက2နှစ်တက်ရောက်ရပါတယ်အဲ့တော့ဘွဲလို့2နှစ်တက်ရောက်ပြီးပြီဆိုရင်တော့2 year post study work visa ကိုလျှောက်ထားလို့ရတယ်ပြီးသွားလို့ရှိရင် Australia နိုင်ငံမှာအခြေချနေထိုင်လို့ရတယ်ဆိုလို့ရှိရင်တော့နောက်ပိုင်းမှာဒီ permanent resident လို့ခေါ်တဲ့ PR ကိုဆက်လက်လျှောက်ထားလို့ရတယ်ဒါကတော့သူရဲ့အားသာချက်ပေါ့အဲ့တော့ဒီဘာသာရပ်တွေအနေနဲ့ဆိုလို့ရှိရင် Master of Commerce လို့ဒီ Business Management လို့ Accounting လို့ Human Resource Management လို့ပေါ့နော် Finance ဘိုင်းမှာဆိုလဲ International Management ပေါ့နော်ဒီဘာသာရပ်လေးတွေကတော့နိုင်ငံတကာကျောင်းသူကျောင်းသားတွေရဲ့ဒီပေါ့ရွေးများတဲ့ဘာသာရပ်လေးဖြစ်ပါတယ်စင်ကာပူလို့ပြောလိုက်ပြီဆိုတာနဲ့ပေါ့နော်ဒီမြန်မာနိုင်ငံကအကြောင်းသူအကြောင်းသားတွေရောမိဘတွေရောဟိုကောင်းကောင်းလေးနားလဲတယ်ဒီစင်ကာပူနိုင်ငံစီးပွားရေးလုံးဝအချက်ချကြားတဲ့မျိုးဖြစ်တယ်အဲ့ဒီအတွက်ကြောင့်စင်ကာပူနိုင်ငံပုဂ္ဂလိကပညာရေးစနစ်မှာဆိုလို့ရှိရင်လည်းတော်တော်လေးကိုထွန်းကားတဲ့ထဲမှာပါတယ်ထွန်းကားတယ်ဆိုတာစင်ကာပူအစိုးရဒီပုဂ္ဂလိကပညာရေးစနစ်ကိုလည်းသူကစီးမြင်းနေစနစ်တွေဒီပေါ့နော်စံနေနဲ့ကြီးမှတ်ထားတာဖြစ်တဲ့အတွက်ကြောင့် international ကျောင်းသူကျောင်းသားတွေကဒီစင်ကာပူရဲ့ပုဂ္ဂလိကပညာရေးစနစ်ကိုယုံကြည်စွာနဲ့ကိုဒီပေါ့နော်ရယူကြတယ်အဲ့တော့စင်ကာပူနိုင်ငံပုဂ္ဂလိကပညာရေးကဏ္ဍမှာ UK တို့ US တို့ Australia တို့စတဲ့နိုင်ငံကနေပြီးတော့မှထိပ်တန်းတက္ကသိုလ်ကတက္ကသိုလ်ကြီးတွေကသူတို့ရဲ့ဘွဲဒီဂရီတွေဘွဲလွန်ဒီဂရီကိုဒီစင်ကာပူလာရောက်ပို့ချတယ်ပေါ့နော်စင်ကာပူမှာရှိတဲ့ campus တွေနဲ့ join လုပ်ပြီးတော့လာရောက်ပို့ချတယ်အဲ့လိုလာရောက်ပို့ချတဲ့အချိန်မှာဆိုလို့ရှိရင်နိုင်ငံတကာကျောင်းသူကျောင်းသားတွေကဒီ UK တို့ US တို့ Australia တို့ဒီနိုင်ငံတွေကတက္ကသိုလ်တွေကိုကုန်ကျစရိတ်တက်တာပြီးတော့အရေးသွေးပြည့်မီစွာနဲ့ဒီစင်ကာပူ campus မှာပဲရယူနိုင်တာဖြစ်တဲ့အတွက်ကြောင့်ဒီစင်ကာပူနိုင်ငံကိုရွေးချယ်မှုကများလာတယ်အဲ့တော့စင်ကာပူဆိုလို့ရှိရင်လည်းကျွန်မဒီ international ကျောင်းသားတွေမကမြန်မာကျောင်းသားတွေကြားထဲမှာပါပေါ့နော် very common ဖြစ်ပြီးတော့တောက်လျှောက်ပေါ့နော်ဒီအရှိမပြောခဲ့တဲ့ UK မှာရောဒီ US မှာရော Australia မှာရောရွေးချယ်မှုများတယ်ဒီ tourism ဘာသာရပ်ပါမယ် MBA ဘာသာရပ်ပါမယ်ပြီးတော့မှ entrepreneurship ကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေဆို entrepreneurship ဘာသာရပ်ရှိမယ်ပြီးတော့မှဒီ accounting ဘာသာရပ်ဒီ international business ဘာသာရပ်ဒီ management ဘာသာရပ်တွေရှိရပေါ့နော်ဒီအပြင်မှာနောက်ပိုင်းမှာဆိုလို့ရှိရင်ပေါ့နော်ဒီစင်မှာဒီအချက်အချာအရန်ကြားတာလည်းဖြစ်တယ်နောက် international ကအကျောင်းသူကျောင်းသားတွေကလည်းဒီ demand နဲ့အရာပေါ့နောက်ပိုင်းမှာခက်စားလာတဲ့ဘာသာကတော့ supply chain နဲ့ logistic management ဖြစ်တယ်အဲ့တော့ဒီကပေါ့နိုင်ငံတကာအခုဒီဆက်နွယ်ပြီးတော့မှကုန်ပစ္စည်းတွေပို့ချနေတဲ့အချိန်မီရဖို့လိုတဲ့စသဖြင့်ပေါ့နော်အဲ့အတွက်ကြောင့်ဒီ supply chain နဲ့ logistic management ဆိုလို့ရှိရင်စင်ကာပူနိုင်ငံမှာနိုင်ငံတကာကျောင်းသူကျောင်းသားတွေအရန်ရွေးများတဲ့ဘာသာရပ်တစ်ခုဖြစ်တယ်ဆွစ်ဇာလန်ဆိုလို့ရှိရင်ကျောင်းသူကျောင်းသားတွေရောပေါ့နော်မိဘတွေရောမြင်လိုက်တာနှင်းအသီးနဲ့ပေါ့နော်ပြီးနေတဲ့အရန်လာပါတဲ့မြို့လေးလိုပဲမြင်ကြမယ်လို့ယုံကြည်ပါတယ်အဲ့တော့လွန်ခဲ့တဲ့ဒီကျမတို့ပေါ့နော်ပြောမယ်ဆိုပညာရေးဒီနိုင်ငံတကာပညာရေးမှာလွန်ခဲ့တဲ့9နှစ်ကစပြီးတော့မြန်မာနိုင်ငံကလည်းဒီနိုင်ငံတကာကနေပြီးတော့မှပုံမပွင့်လင်းစွာနဲ့ပေါ့နော်ကြိုးဆိုလာတာဖြစ်တယ်အဲ့အတွက်လွန်ခဲ့တဲ့9နှစ်ကစပြီးတော့ဒီနိုင်ငံတကာကပို့ပြီးကြိုးဆိုလာတဲ့အဲမှာဆွစ်ဇာလန်ဆိုလို့ရှိရင်မြန်မာကျောင်းသူကျောင်းသားနဲ့မိဘတွေနှစ်သက်တဲ့နိုင်ငံလေးတစ်ခုဖြစ်လာတယ်
အဲ့တော့ဒီ Switzerland ရဲ့ရွေးချယ်မှုကလည်းများလာတယ်။ဘာကြောင့်ဆို Switzerland ကိုရှောက်ထားမယ်ဆိုလို့ရှိရင်ကျောင်းသူကျောင်းသားတွေနဲ့ Schengen visa ကိုရရှိတယ်။ပြီးတော့လို့ရှိရင်အချိန်ပိုင်းလည်းအလုပ်လုပ်ကိုင်နိုင်တယ်။ဒီတင်ကြားမှုစနစ်တွေကလည်းမြင့်မာတယ်။အဲ့အတွက်ကြောင့်နိုင်ငံတကာကျောင်းသူကျောင်းသားတွေကဒီလိုတာယာလှပတဲ့မြို့လေးကိုရွေးချယ်လာတယ်။ဘာသာရပ်နေတော့ဒီ Switzerland မှာရွေးချယ်စရာဘာသာရပ်ကတော့အဓိကပေါ့နော် business နဲ့ tourism master တွေပဲများတယ်။အဲ့တော့ business နဲ့ tourism ဆိုလို့ရှိရင်မြန်မာကျောင်းသူကျောင်းသားတွေအနေနဲ့ဒီ Switzerland ကိုဒီနောက်ပိုင်းနှစ်တွေမှာရွေးချယ်မှုတွေစတင်ရှိလာတယ်Switzerland solution လည်းကျွန်မခုနပြောခဲ့တယ်လို့ပဲမြန်မာနိုင်ငံကျောင်းသူကျောင်းသားတွေအနေနဲ့ MBA လို့ program တွေ Global Business Management လို့ program တွေနောက်ပြီးတော့ Switzerland လို့ပြောလိုက်ပြီဆိုတဲ့ဒီ hospitality မှာဘလောက်အထိရှေ့ရောက်ပြီးတော့ပေါ့နော်ဒီစတင်ခဲ့လဲဆိုတာအကုန်လုံးသိကြတဲ့အတိုင်းပဲအဲ့အတွက်ကြောင့် hospitality မှာဆိုရင် Switzerland ကိုစံထားပြီးတော့မှဒီကျောင်းတွေကလည်းစံထားတယ်ဒီတင်ကြားမှုကလည်းစံထားတယ်ပေါ့နော်အဲ့တော့ hospitality လုပ်ငန်းတွေဒီ resort နဲ့ပတ်သက်တာဆိုလို့ရှိရင်เนาะ Switzerland ကိုသူတို့ရဲ့ဒီအကောင်းဆုံး choice အနေနဲ့ကိုရွေးချယ်ကြတယ်အဲ့တော့ပေါ့နော်ဒီနေ့ကျွန်မမျှဝေခဲ့ပေးတာဆိုလို့ရှိရင်ဒီ UK USA Australia Switzerland Singapore မှာမြန်မာနိုင်ငံကနေပြီးတော့မှ BBM ပြီးသွားလို့ရှိရင် economist တို့အခြား business ဘာသာရပ်တွေနဲ့ပေါ့နော်ကျောင်းပြီးထားတဲ့ business ဆက်နွယ်ဘာသာရပ်တွေ tourism စသဖြင့်ပေါ့ကျောင်းပြီးထားတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ master ဆက်ပြီးတက်ရောက်မယ်ဆိုလို့ရှိရင်တက်ရောက်လို့ရတယ်လမ်းကြောင်းလေးနဲ့မြို့လေးလမ်းကြောင်းလေးတွေကိုမျှဝေပေးခဲ့တာဖြစ်တယ်အဲ့တော့ဒီနေ့ကျွန်မမျှဝေခဲ့တာကိုကျွန်မအနေနဲ့အချုပ်ပြန်ပြောရမယ်ဆိုလို့ရှိရင်ကျောင်းသူကျောင်းသားအားလုံးရဲ့ပေါ့နော်အဓိကရည်ရွယ်ချက်အဓိကပညာရေးကိုနောက်တစ်ဆင့်ဆက်ပြီးတော့ရှောက်လှမ်းတဲ့ရည်ရွယ်ချက်ကပါလဲကိုယ့်ဘဝကိုပို့ပြီးမြင့်မြင့်မာမာနေထိုင်ဖို့အတွက်ကိုပြင်ဆင်ဖို့အတွက်ဖြစ်တယ်အဲ့တော့ကျောင်းပြီးပြီဆိုလို့ရှိရင်အလုပ်အတွေ့အကြုံရဖို့အတွက်ကလည်းအရေးကြီးတဲ့အခန်းကဏ္ဍမှာပါတယ်အဲ့တော့အလုပ်အတွေ့အကြုံရယူလို့တာဖြစ်တဲ့အတွက်ကြောင့်လည်းနိုင်ငံရွေးချယ်တဲ့အချိန်မှာခုနကျွန်မပြောခဲ့တဲ့ဒီကျောင်းပြီးအလုပ်လုပ်ပြီးတော့နေထိုင်ခွင့်စသဖြင့်ပေါ့နော်ကျွန်မပြောခဲ့တဲ့အချက်လေးတွေကိုထည့်သွင်းစဉ်းစားပါလို့လည်းကျွန်မအကြံပြုလို့တယ်အဲ့တော့ကျောင်းသူကျောင်းသားတွေဒိုင်းရဆိုလို့ရှိရင်ဒီ master ကိုတက်ရောက်ပြီးဆိုတဲ့အလုပ်ကိုင်ခွင့်လမ်းပုံမူရရှိဖို့အတွက်ကိုရည်ရွယ်တယ်ပြီးလို့ရှိရင်ဒီပေါ့လုပ်ငန်းတစ်ခုမှလည်းကွာကောင်းမွန်တဲ့ရည်တည်မှုတစ်ခုနဲ့ပေါ့နော်ရည်တည်ဖို့ရည်ရွယ်တယ်ပုံမူကောင်းမွန်တဲ့နေထိုင်မှုပုံစံရရှိဖို့အတွက်ရည်ရွယ်ကြတာဖြစ်တယ်ဒါကြောင့်တက္ကသိုလ်ရွေးချယ်တဲ့အချိန်မှာမိမိတို့တက်ရောက်ရမယ့် master degree ကိုမိမိတို့တက်ရောက်မဲ့ degree ကိုရွေးချယ်တဲ့အချိန်မှာနိုင်ငံတွေမြို့တွေပြီးသွားလို့ရှိရင်တက္ကသိုလ်တွေရွေးချယ်ရုံနဲ့မကဘူးပေါ့နော်ဒီတင်ကြားတဲ့ module တွေစသဖြင့်သေးစိတ်တေချာလေ့လာဖို့လိုအပ်ပါတယ်ဒါမှပဲကျောင်းသူကျောင်းသားတွေအနေနဲ့တင်ကြားမှုမှန်ကန်တဲ့ပတ်ဝန်းကျင်ရရှိမှာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒီလိုတက္ကသိုလ်တွေကနေပြီးတော့မှတင်ကြားမှုမှန်ကန်သွားတဲ့တင်ကြားပေးရုံမကကျောင်းပြီးသွားလို့ရှိရင်အလုပ်ကိုင်ခွင့်လမ်းအတွက်ကိုလည်း career service တွေဘလောက်ပံ့ပိုးပေးလဲစသဖြင့်အချက်တွေတွေကိုကိုယ်အနေနဲ့တေချာစုဆောင်းတင်တယ်လို့ကျွန်မအနေနဲ့ဒီနေရာကနေအကြံပြုပြောပြလိုပါတယ်အဲ့တော့ဒီလိုအချက်လက်တွေကိုပေါ့နော်တနေရာတဲ့ရရှိဖို့ဆိုတာမခက်ပါဘူးဒီလိုနိုင်ငံစုံကျောင်းစုံစသဖြင့်ပေါ့နော်မခက်ပါဘူး IT အတွက်ကိုကျမတို့ Region Consultancy Services Company Limited နဲ့ဒီ Study Abroad Information Center ကတည်ရှိနေတာဖြစ်ပါတယ်အဲ့တော့ကျမတို့ Region Consultancy Services Company Limited နဲ့ Study Abroad Information Center မှာဆိုလို့ရှိရင်လောက်သက်ရင့်ပြီးတော့ကျွမ်းကျင်တဲ့ပညာရေးအတိုင်းပင်ခံတွေကူညီပေးလျက်ရှိပါတယ်အဲ့တော့ကျမတို့ဒီ region မှာရှိတဲ့ပညာရေးအတိုင်းပင်ခံတွေ study group မှာရှိတဲ့ပညာရေးအတိုင်းပင်ခံတွေကိုကျမတို့ဒီ online ကလည်းကျမတို့တွေ့ဆုံပြီးတော့ဆွေးနွေးပေးမှုလေးပြုလုပ်ပါတယ်အဲ့အတွက်ကျမတို့ကိုဆက်သွယ်ပါပြီးလို့တဲ့အချက်လက်တွေအကုန်လုံးကိုone spot ပေါ့နော်တနေရာထဲမှာတေချာအကုန်လုံးရယူပါပြီးတော့မှမိမိအနေနဲ့ပေါ့နော်ဘယ်လမ်းကြောင်းကပို့ပြီးအဆင်ပြေလဲဆိုတာကိုချိန်ဆပြီးဆုံးဖြတ်ပါလို့ကျမအနေနဲ့ဒီနေရာကနေအကြံပြုပြောပြလိုပါတယ်အဲ့တော့လက်ရှိမှာပေါ့နော်အခုလက်ရှိမှာဒီ2021ခုနှစ်ဇန်နဝါရီကျောင်းဖွင့်ချိန်ကိုစိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေအတွက်ကိုမျှဝေပေးတာဖြစ်ပါတယ်အဲ့တော့လက်ရှိမှာဒီဘွဲ့ဒီဂရီလည်းရထားတယ်ပြီးသွားလို့ရှိရင် IELTS လည်းပေါ့နော်ဖြေထားတဲ့ကျောင်းသူကျောင်းသားတွေအနေနဲ့ဆိုလို့ရှိရင်ဒီ2021ခုနှစ်မှာဖွင့်မဲ့ကျောင်းဖွင့်ချိန်အတွက်ကို Master Degree က90%ပေးတဲ့တက္ကသိုလ်တွေရှိတယ်ဟုတ်ပြီနော်ပညာသင်စုကို90%ပေးတာအဲ့တော့ကျောင်းလာခအနေနဲ့ဆိုကိုက90%ပဲကိုက size ရလို့တယ်အဲ့တော့ကျမတို့အဲ့လိုပဲခုနလိုပေါ့ကျောင်းသူကျောင်းသားတွေကူညီလျှောက်ထားပေးခဲ့တဲ့အချိန်မှာနှစ်စဉ်ဒီကျောင်းကတော့ပေးဖို့လိုတာပေါ့နော်အဲ့တော့နှစ်စဉ်ဒီပညာသင်စုတွေရရှိတဲ့ကျောင်းသူကျောင်းသားတွေအများကြီးပါအဲ့အတွက်ဒီဇန်နဝါရီလ2021ခုနှစ်ကျောင်းဖွင့်ချိန်အတွက်ကို Master Program အတွက်ကို90%ပညာသင်စုပေးတဲ့တက္ကသိုလ်ရှိတာဖြစ်တဲ့အတွက်ကြောင့်ကျမတို့ဒီ Region Consultancy နဲ့ Study Abroad Information Center ကိုဆက်သွယ်ပြီးတော့အသေးစိတ်မေးမြန်းလို့ရပါတယ်လို့ကျမဒီနေ့ကနေပြောပြမျှဝေလိုပါတယ်
တော့ဗောနော်ဒီနေ့မျှဝေပေးမှုလေးอ่ะဆိုလို့ရှိရင်ဒီလောက်ပါအဲ့တော့ကျမတို့ဒီနေ့မျှဝေပေးမှုလေးပေါ့နော်မပြီးခင်လေးမဆုံးခင်လေးမှာကျမအနေနဲ့ကျမတို့လာမဲ့စနေနေ့ပေါ့နော်28ရက်နေ့နိုဝင်ဘာလမှာပြုလုပ်မဲ့ scholarship day လေးအကြောင်းကိုကျမပြောပြလိုပါတယ်အဲ့တော့ကျမတို့ဒီ28ရက်နေ့နိုဝင်ဘာနေ့လယ်3နာရီမှာဆိုလို့ရှိရင်ကျမတို့ scholarship day လေးပြုလုပ်ပေးမှာဖြစ်ပါတယ်ဒီ scholarship day အတွက်ကအဓိက UK ကိုရည်ရွယ်ပါတယ်UK မှာကျောင်းတက်ခြင်းနဲ့ကျောင်းသူကျောင်းသားတွေပေါ့နော်ဒီ scholarship day လေးအတွက်ကိုစာတမ်းလေးစုထားပါပြီးသွားလို့ရှိရင်ပေါ့နော်ကိုက scholarship ဘယ်လောက်ရနိုင်လဲဆိုတာကိုဒီ scholarship day မှာလူတွေ့စစ်ဆေးပြီးတော့ရယူလို့ရပါတယ်အဲ့တော့ UK မှာဘယ်မျိုးတွေမှာကျောင်းတက်ချင်လဲပေါ့ကျောင်းသူကျောင်းသားတွေအခုကျမရဲ့ live session ကိုကြည့်နေကျောင်းသူကျောင်းသားတွေထဲမှာ London မှာကျောင်းတက်ချင်တဲ့ကျောင်းသူကျောင်းသားတွေပါလားပေါ့လန်ဒန်မှာကျောင်းတက်ခြင်းတဲ့ကျောင်းသူကျောင်းသားတွေမန်ချက်စတာမြို့ဘောလုံးပွဲကိုနှစ်သက်ကြတဲ့ကျောင်းသူကျောင်းသားတွေအားလုံးသိတယ်မန်ချက်စတာတို့နယူးကာဆယ်တို့ဆိုရင်အဲ့တော့မန်ချက်စတာမြို့နဲ့နယူးကာဆယ်တို့ပြီးသွားလို့ရှိရင် Glasgow Belfast Norwich နဲ့ Exeter မြို့တို့မှာကျောင်းတက်ခြင်းတဲ့ကျောင်းသူကျောင်းသားတွေရှိတယ်ဆိုလို့ရှိရင်ကျမတို့ရဲ့ဒီ scholarship တွေကိုလုံးဝလက်လွတ်မခံပါနဲ့လို့ကျမအနေနဲ့ဒီနေရာတိုက်တွန်းလိုပါတယ်အဲ့တော့scholarship day အတွက် opportunity တွေရဆိုလို့ရှိရင်တက္ကသိုလ်10ခုနဲ့ teaching center 2ခုအတွက်ကိုရယူနိုင်မှာဖြစ်ပါတယ်အဲ့တော့တက္ကသိုလ်10ခုအနေနဲ့ဆိုလို့ရှိရင်ကျမတို့ဒီတက္ကသိုလ်တွေမှာကို scholarship အတွက်ကိုလုပ်ပေးမှာဖြစ်ပါတယ် University of East Anglia UEA Newcastle University Newcastle campus 2ခုရှိတယ် Newcastle မြို့မှာနဲ့ London မြို့မှာနဲ့အဲ့တော့ Newcastle မြို့မှာပဲတက်ချင်လားဒါမှမဟုတ် London မြို့မှာပဲတက်ချင်လားပေါ့နော်ပြီးသွားလို့ရှိရင်ကျောင်းသားတွေအားလုံးရဲ့ dream မြို့ဖြစ်တဲ့ London မြို့ပေါ့နော် London မြို့ရဲ့အရန်ကိုကောင်းတဲ့ City University မှာတက်ရောက်တဲ့ကျောင်းသူကျောင်းသားတွေranking အရင်မြင့်တဲ့ University of Manchester မှာတက်ရောက်တဲ့ကျောင်းသူကျောင်းသားတွေ design ပိုင်းကိုစိတ်ဝင်စားတဲ့ MMU ပေါ့ Manchester Metropolitan University မှာတက်ရောက်တဲ့ကျောင်းသူကျောင်းသားတွေ University of Exeter နဲ့ Queen University Belfast University of Stirling တို့မှာတက်ရောက်တဲ့ကျောင်းသူကျောင်းသားတွေဆိုလို့ရှိရင်ဒီ scholarship day လေးကို join ပေးပါလို့ကျွန်မဒီနေရာကနေဖိတ်ခေါ်ပါတယ်ဒါမှမဟုတ်ဘူးပေါ့နော်ချို့ကျမတို့ဒီပေါ့မြန်မာနိုင်ငံကနေပြီးတော့မှလက်ရှိ10တဲ့အောင်မြင်ထားတဲ့ကျောင်းသူကျောင်းသား IGCSE အောင်မြင်ထားတဲ့ကျောင်းသူကျောင်းသားတွေကသားတို့ကတော့လက်ရှိတက္ကသိုလ်မရွေးရသေးဘူးဒါပေမဲ့အင်္ဂလန်ကနေပြီးတဲ့foundation ကိုသားတို့ကတက်ချင်တယ်ဒါမှမဟုတ် diploma ကိုတက်ချင်တယ်ဆိုလို့ရှိရင်ကျမတို့ into London နဲ့ London မြို့မှာရှိတဲ့ into London နဲ့ Manchester မြို့မှာရှိတဲ့ into Manchester ဆိုတာလည်းရှိပါတယ်အဲ့အတွက်ဒီ teaching center နှစ်ခုမှာလည်းတက်ရောက်ပြီးတော့မှမိမိတက်တဲ့တက္ကသိုလ်ကိုနောက်မှထပ်ပြီးရွေးချယ်မယ်ဆိုလည်းရပါတယ်အဲ့တော့ဒီ scholarship day လေးอ่ะဆိုလို့ရှိရင်ဘယ်သူတွေအတွက်လဲဆိုရင်မြန်မာနိုင်ငံမှာ10တဲ့အောင်မြင်ထားတဲ့ကျောင်းသူကျောင်းသားတွေ IGCSE အောင်မြင်ထားတဲ့ကျောင်းသူကျောင်းသားတွေပြီးတော့လို့ရှိရင် American High School Diploma အောင်မြင်ထားတဲ့ကျောင်းသူကျောင်းသားတွေ IB Diploma အောင်မြင်ထားတဲ့ကျောင်းသူကျောင်းသားတွေပြီးတော့လို့ရှိရင်A level international diploma အောင်မြင်ထားတဲ့ကျောင်းသူကျောင်းသားတွေအဲ့ international diploma ဆိုတာ polytechnic လို့ဘာလို့ပေါ့နော်ဒီ Singapore poly အောင်မြင်ထားတဲ့ UK မှာဆက်သက်ခြင်းနဲ့စသဖြင့်ပေါ့နော်ဒီလိုကျောင်းသူကျောင်းသားတွေလည်းလျှောက်ထားလို့ရတယ်လက်ရှိမြန်မာနိုင်ငံကတက္ကသိုလ်တက်ရောက်နေလက်ရှိတက္ကသိုလ်တက်ရောက်ပြီးတော့မှoverseas ထွက်ခြင်းနဲ့တက္ကသိုလ်ဆက်မတက်တော့ဘူးပေါ့နော်အဲ့လိုကျောင်းသားတွေဆိုလည်းလာပြီးလျှောက်ထားလို့ရတယ်ဒါမှမဟုတ်လို့ဘွဲလွန်စိတ်ဝင်စားတဲ့ကျောင်းသူကျောင်းသားတွေဆိုလည်းလာရောက်လျှောက်ထားလို့ရပါတယ်အဲ့တော့ကျမတို့ရဲ့ scholarship day လေးပေါ့နော်ရက်က28ရက်နေ့နိုဝင်ဘာလ20ဖြစ်ပါတယ်စနေနေ့မှာပြုလုပ်ပေးမှာပါအချိန်ကတော့နေ့လယ်3:30ပါကျမတို့ Region Education page မှာပဲ online platform နဲ့ကျမတို့အရင်ဆုံးမျှဝေပေးပွားပြီးတဦးချင်းစီကိုကျမတို့ online ကနေပဲတွေ့ဆုံမှာဖြစ်ပါတယ်ဒါပေမဲ့ဒီ online ကနေတွေ့ဆုံမှာဖြစ်တဲ့အတွက်ကြောင့် pre registration ကလိုအပ်ပါတယ် pre registration အတွက်ကိုကျမတို့ဖုန်းနံပါတ်0950198770ကိုဆက်သွယ်ပြီးတော့ registration ယူလို့ရပါတယ်အဓိကမိမိရဲ့စာတမ်းတွေပြည့်စုံစွာပြင်ထားပါ scholarship ကတင်ဆောင်ရောက်လာပါလိမ့်မယ် Okay ဒါကတော့ကျမတို့ဒီ region မှာပေါ့နော် pre counseling အတွက်ကိုလိုချင်တယ်ဆိုလို့ရှိရင်ဒီ online consultation အတွက်ကို pre appointment နဲ့ယူလို့ရပါတယ်region မှာပဲယူ study group မှာပဲယူပေါ့နော်ကျမတို့ဒီ online consultation session တွေရှိပါတယ်ဒါကတော့ကျမတို့ဒီ Study Abroad Information Center ရဲ့ Facebook, YouTube နဲ့ Instagram website တွေပဲဖြစ်ပါတယ်ဟုတ်ကဲ့ပါ
ဒီနေ့အတွက်တော့ကျမရဲ့ 5-minute live session ကိုဒီနေရာမှာခဏလေးရပ်ထားကြပါတယ်အဲ့တော့ကျမတို့ဒီ 5-minute live session မှာမြန်မာနိုင်ငံကနေဒီကြောင်းပြီးထားတဲ့ business နဲ့ကြောင်းပြီးထားတဲ့ business relative major tourism တွေနဲ့ကြောင်းပြီးထားတဲ့ကျောင်းသူကျောင်းသားတွေအတွက် master degree တွေတက်ရောက်လို့ရတဲ့ master degree အကြောင်းမျှဝေခဲ့တယ်ဘယ်နိုင်ငံတွေမှာတက်လို့ရတယ် duration တွေဘယ်လောက်ကြာလဲကျောင်းပြီးသွားပြီဆိုလို့ရှိရင်ဘယ်လို visa မျိုးတွေလျှောက်ထားလို့ရလဲဒါလေးကိုကျမတို့အကျယ်တဝင်းမျှဝေခဲ့ပါတယ်အဲ့တော့အသေးသိကျင်တယ်ဆိုလို့ရှိရင်တော့ကျမတို့ဆက်သွယ်ပြီးမေးမြန်းလို့ရပါတယ်အဲ့တော့ကျမတို့ရဲ့ 5-minute live session ရဆိုလို့ရှိရင်2021ခုနှစ်ကျောင်းဖွင့်ချိန်အတွက်ကို online ကဖြစ်စီ on campus ကဖြစ်စီတက်ရောက်လို့တဲ့ကျောင်းသူကျောင်းသားတွေအတွက်ကိုအဓိကရွေးပြီးပြောပြပေးတာဖြစ်ပါတယ်အဲ့တော့နောက်နေ့တွေမှာလည်းကျမအနေနဲ့ဘယ်လိုကျောင်းပြီးထားတဲ့ကျောင်းသူကျောင်းသားတွေအတွက်ကို information မျှဝေမလဲဆိုတာကိုသိရှိဖို့အတွက်ကိုကျမတို့ရဲ့ 5-minute live session ကိုစောင့်မျှော်ပြီးတော့ကြည့်ရှုပေးပါလို့ဒီနေရာကနေကျမဖိတ်ကြားလိုက်ရပါတယ်ကျမတို့ရဲ့ဒီ 5-minute live session ရဆိုလို့ရှိရင် Monday to Friday ကိုကျမတို့ည8နာရီဆိုရင်စတင်မှာဖြစ်ပါတယ်။အဲဒါကြောင့်မလို့ကျမတို့နေ့ပြန်ည8နာရီမှာတွေ့ဆုံကြပါမယ်။မိတ်ဆွေတို့အားလုံးကိုဗစ်ကင်းဝေးပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျမတို့ Region Education Group ကဝန်ထမ်းတွေရောကျမတို့အားလုံးကနေပြီးတော့မှဆုမွန်ကောင်းတောင်းအပ်ပါတယ်။နေ့ပြန်ည8နာရီမှာထပ်မံဆုံတွေ့ကြပါမယ်။ Bye bye